အနန္တ၅ပါးကိုရှိခိုးပါဤခရာအနန္တ၅ပါးရှိခိုးပြီးတဲ့နောက်ဒါရတရားပြည့်ပြည့်ဝဝနဲ့လှူကြခြင်းရန်ကုန်မြို့ရှိတပည့်တော်တော်မတွေအားဒါနနဲ့ပတ်သက်ပြီးတော့နတ်တီတက်သွားတဲ့ဇက်လန်းလေးတစ်ထုပ်ကိုပဲဘုန်းကြီးခတ်တုတ်တုတ်ဟောပြခဲ့ရမှာဖြစ်ပါတယ်ခတ်တုတ်တုတ်ခတ်တူတူလေးပေါ့ဒါတရားနာပိဋကဒါအခြေအနေကြည့်ပြီးအလိုက်ပြီးပြီးဟောတဲ့တရားလို့ဘုန်းကြီးပေါ်မှာဒီတိုင်းစိတ်ထားပြီးတော့သီခံခွင့်လွတ်နိုင်ရပါလိမ့်မယ်အလိုက်ပြီးပြီဆိုတာကတရားနာပရိသတ်ကိုပရိသင်ယူအခြင်းဓမ္မကထိကများဆိုတာကြည့်ရပါတယ်တရားနာပရိသတ်အမတန်ပင်မလှပါဘူး။ဟောစောကြီးတဲ့ကထိုင်နေရတယ်ဒူးတွေလည်းကိုင်းနေပါပြီ။တော့ဒါကြောင့်ဟုတ်လို့ကျုပ်ကတော့ငငယ်ကလေးတွေကအလိုက်ပြီးကြတယ်ခေါင်းကြီး။ဘယ်လိုအလိုက်ပြီးသလဲ။တရားနာပရိသတ်ကိုတာရှင်းနာနိုင်အောင်နာရင်မပြင်းအောင်ဟောခဲ့တယ်ခေါင်းကြီးဖြစ်ပါတယ်။ဟောခေါင်းကြီးတို့ရှင်းလုံးကဆရာတော်ကြီးတစ်ပါးညတ်တော်ကြီးပိတ်လို့အလိုက်မသိဟောမိတော့အပေးစားခံရတကမတယောက်ကလည်းရှင်းဆုံးကကလေးပွေပြီးတော့ထိုင်းနေညတ်တော်ကြီးပိတ်ပြီးဘုဇတိဒီဘုရောသတ္တမေသတ္တဝါလောကသာသတိနုသာသတိသတ္တဟူ၍ဟောတော်မူသည်ဆိုတော့သူကမူသည်နဲ့နောက်ကလူတော်ရဲ့နောက်ကလစ်ကုန်တကမကနောက်လှည့်ကြည့်ဟောတော်ဟုတ်တော့အဖော်ဒီတောင်ပြန်းကိုဘုန်းကြီးနဲ့တော့ရတ်တောင်ကြီးပိတ်ပြီးအလိုက်မသိဇော့ဟောင်းနေဒုက္ခပဲပြခြင်းသိုးလေးရလဲတော့အိတ်လိုက်တာခြေတော့ကလည်းကျင်လိုက်တာဆေးလေးတို့ညှက်လို့မရတွေးဆွလို့မရတော့တကမထူးဘူးဆိုပြီးညံကူပြီးအိတ်နေတဲ့ကလေးဖိုက်ကြောဆွဲစိတ်ကလေးကကော့ထိုးပြီးအဲဆိုကော့ထိုးငူတာပေါ့ကလေးငိုတော့မှဘုန်းကြီးလည်းကြားတရားလည်းသိရောဆိုပြီးတော့ဟဲ့သိချင်းစိုးလေးငိုမနေနဲ့နင့်အဖေကအခုထိဘီးတမမချသေးဘူးအပေးစားခံရတာပြောပါတယ်အလိုက်မပြီလို့ဟောရှိတုန်းကဘုန်းကြီးကြတော့နာမည်လေးတစ်လုံးတောင်လဖက်ထုံးမလို့ရပဲနဲ့ကင်မွန်းတက်ခံရကင်မွန်းတက်ခံရဆိုအလှမအလှမတရားနာပိဿအဲ့ဒီဘုန်းကြီးတရားဝဲပြီးတော့သူတို့ကသာကူယိုလည်းတိုက်ချင်းဆိုင်ကလည်းကြီးချင်းဆိုင်ကလည်းဒီပွဲမှာတစ်တာခွင့်ကိုတီးတယ်တော့တရားနာပရိသတ်ကြီးဘုန်းကြီးကတရားကရှင်းနေရောအလူတကာလျှောက်ထားတယ်အရှင်မယားတဲ့တူတူဟောဗျာအရှင်မယားတရားပွဲပြီးရင်တပည့်တော်တို့သာကူတိုက်အောင်ပါဗျာလျှောက်ထားပါလေကနဲ့ဘုန်းကြီးတရားကမပြီးနိုင်ဘူးဆိုင်သမားကလည်းကြီးချင်းလှပြီတီးတဲ့ဟာဘုန်းကြီးကမပြီးတာကူရိုးတွေကလည်းနေဘူးကြီးတဲ့ဘန်းကြီးနဲ့အုပ်ထားတဲ့ဒေကြီးတွေနဲ့တောင်းနှဲသမားကအချက်ပေးတယ်နောက်ကတော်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 မရဘူးဘုန်းကြီးကဇွဟောဟောလို့တရားနာပိဋကသိမ့်လေသိမ့်ရောပိဋကကြီးခမညာပြီးခံပြီးတော့တောင်းဆိုင်တော်မူကြပါကျွန်တော်တို့တရားပွဲအပြီးမှာတာကူတိုက်ဖို့အစီအစဉ်ရှိပါတော့ခမညာဣဇကသာကူတိုက်မယ်ဆိုတော့လေခညာပညာပြန်ထိုင်ညာသာကူတိုက်မလို့ဒဲအိုးဖွင့်ကြည့်လိုက်တော့သာကူယိုတွေကနေဘူးတဲ့ပိတ်ထားတော့အကုန်သိုးကိုလူတွေလည်းပဲမပြောရဲဘူးနောက်ကြတယောက်နဲ့တယောက်ပေါ့လေတူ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 စားကျင်တော့ရှင်လို့ပြန်ထိုင်တဲ့လူတွေအကုန်ကိုယ်ကာယဖြစ်ကိုခဏတော့တိုက်မှသူဂျာနာကြီးလားမချက်သေးလို့လည်းသူပါရဲ့ဘယ်မချက်ရမသိုးကိုများကဲမလို့လာကြတယ်လို့သိုးကုန်မနဲ့။ဟာပြောကောင်းမလဲအဲ့ဒီဘုန်းကြီးအဲ့ဒီချိန်ကစပြီးတော့နာမည်ရသွားတာသာကူသိုးဘုန်းကြီးသာကူသိုးဘုန်းကြီး။အလိုက်မပြီးဟမ်းမကြဘူးတော့ဗိဒ္ဓဒါကြောင့်အလိုက်ပြီးရပါတယ်။ကျွတ်တော့ကတော့အလိုက်ပြီးတဲ့ဟိုဘက်လွန်ပြီးခြုံထွက်နေတဲ့ဘုန်းကြီးပါဗိဒ္ဓ။ချုပ်ငငယ်လေးတွေကအလိုက်ပြီးကိုရင်နှုံးကကျန်ဒီကံမြောက်ချောင်းကိုရင်နှစ်ပါးစာပြိုင်းအာတောင်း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 နဲ့ဖို့ဦးကိုရင်ကလည်းထိုင်မတန်ကောင်းစာပြိုင်အောင်တော့ကျုပ်တရားနာပိဋကရှုံးနိုင်ရဲ့ကိစ္စမရှိရှုံးတော့စိတ်ညစ်တော့အစောကြီးအိတ်တာပေါ့
နိုင်နဲ့ရကြတော့ကျုပ်ဒုက္ခများပြီဒုက္ခများရောဘောတရားနာပြေးတာနိုင်နဲ့ရကြတော့အိမ်မှာအိတ်တော့ပဲဝမ်းသာလွန်းလို့နိုင်တာနဲ့ညညင်းတဲ့သဘောတပါးလေးသူများတွေအိတ်ကုန်ပြီကျုပ်ကရေအိုးတဲ့ခေါင်းစွပ်အိုးကြောင်ကြောင်မဲနဲ့ရေအိုးဖင်ချစ်ဓာပြောင်းဖွင့်အိုးကြောင်ကြောင်မဲကအာရေအိုးဖင်ကဓာပြားအသံကပါးစပ်ကထွက်အာကောက်ဖွင့်လုံးဆိုကြဗရကုသလာကောက်ဖွင့်အကျံခဲလေသလားပေါက်ပုံလိုက်နောက်ကနေဓဗလာကြီးနဲ့နှက်တာဖုံးဆိုလက်ကြည့်ဖုံးကြီးဗျာကမင်းမလားသူများတွေအိတ်နင်းပါကြခက်တော့ရှိမရှိမှာအိတ်ဒီမှာအိတ်ပါပြီဗျာအိပ်ပါပြီဖရတာဆိုတာရေအိုးကစွတ်တုံးကရှောရှောရှူရှူဗျာအရေးကြီးတော့ချွတ်မရမဟုတ်ဘူးအရေးကြီးရင်ဖြစ်တတ်တယ်ဓမ္မတွေလည်းမှတ်ထားကျွတ်တော့ပဲမိမတယောက်ဟဲ့ပွဲသွားရအောင်ဆိုအဖော်ကြီးခေါ်လို့ထမင်ဝစ်ပြီးထွက်သွားတာအထက်ဆင်အောက်ကရောက်တာပြင်မဲ့ကြမှာသိခဏမင်းကလွယ်တတ်ဖြစ်တတ်တယ်ကိုယ့်ကာယကဲချွတ်မရတော့ဟာအိပ်ပေးဘူးလားသိပ်ပေါက်ပေါက်ရှိတာနဲ့လေဘင်းရမ်းပြီးတော့ရေအိုးကျန်းနဲ့ရိုက်ခွဲတိုင်းအလုံးကြီးရခွဲတယ်ကရုတ်ကလေဘင်းကျန်းနေကျန်းကျန်းဖောင်းဖောင်းဖြစ်ပါလေဆိုမှနောက်အဲ့ရတဲ့အကြမှာပေးတယ်ချွေရနရွက်နရွက်တွေများပွန်းငယ်ငယ်တုန်းကငယ်ငယ်တုန်းကဝါသနာကြီးလွန်းလို့ကိုရင်ထဲမှာတော့ကျုပ်ရေတံထမ်းရဆုံးပေါ့ရေတံထမ်းရတော့အမှုကစည်ကြည့်ဒီပြင်းအမှုမရှိဘူးတချင်းဆိုမှုကြီးပဲဟုတ်တယ်ငါညီမနှမများငါသချင်းဝါဒနာပါတာလေခေါမင်းတို့ဓာပြားသချင်းဝါဒနာပါတာငါအိတ်နေသလောက်ရှိငါစမ်းမိလို့ပြောရအောင်ငယ်ရိုးငယ်နာတော့ကုံတော့မှာမင်းတို့ကဓာပြားသချင်းနေစာအုပ်ထဲစုတလက်မလောက်စာအုပ်ကြီးနဲ့ဒါရှိငါမဟုတ်ဘူးကတော်ဟောငါဖိုက်သေးလေပါဇက်သေးလေငါရတဲ့သချင်းအပုပ်400ကျော်တဲ့ဓာပြားသချင်းငါတလောက်ဝါဒနာကြီးရမကောင်းတဲ့ဘက်ညံသွက်ခဲ့ဘူးကာထာတကာထာကျင့်ရင်တနေကုန်ကျက်လို့ကြည်ကြင်မှကြည်တပြားသချင်းနားထောင်သုံးကောင်းလောက်ဆိုရမကောင်းတဲ့ဘက်ချော်ထွက်တယ်တရားဘုန်းကြီးဖြစ်လာတာတော်သေးတယ်ဆိုအောင်မှာပေါ့ဘယ်သချင်းကစပြီးငါဝါရဏပါတဲ့အုံဆိုတော့တို့သေသွားပါပြီခွင်းကလမလေးလိုနှာခေါင်းချွန်းချွန်းနဲ့မေလှမြိုင်ဟိုသချင်းကစငါသဘောကျတယ်စိတ်နဲ့ကံတာအတန်သွားလေးကောင်းလုံးပါတဲ့ထမင်းအသက်ခုနှစ်ပါရေအသက်ဟာတမနဲ့ဆိုပြီးတာဒီစကားကိုတွေးရင်ပြင်းနေမနှီးပင်ထောက်ခံမှာအော်ဖုံမှန်လာတော့အာရေလူချင်းအကျိုးဆေးဘဝတကယ်ကွာဘာတွေတို့ဟိဟာဆင်းကူပြေလို့ဟာငါအပြန်တစ်တာတဲ့တောင်ခောက်ထည့်သွားခြင်းဆင်းကူပြေလို့ခေါမင်းတို့နိုင်ငံနဲ့အဲ့ဒီကစပြီးဝါရဏပါခဲ့တာဟိနောက်ကွယ်ဒုက္ခတုံးကပေါ့အခုလိုတွန်သေးတို့ဘာတို့ညာတို့မဟုတ်သေးဘူးပေါ့ဒုက္ခတုံးကမေလှမြိုင်တို့တက္ကသိုလ်မြကြီးတို့နာမည်ကြီးကြတာလေဟောတက္ကသိုလ်မြကြီးသခင်ဆိုရင်ငါဗီတာပိတ်မှငါစသဘောကျရှိတော်တည်သောမင်္ဂလာရှိလို့နေပြန်ဗမာရွေမလွတ်လာရရပြန်ဆင်းခြင်းလူကင်းအောင်လဲအမေမေအဲ့ဒီဟာပေါ့ပါအဲ့ဒီဟာပေါ့ငါအဲ့ဒီကစသဘောကျတာဓာပြားသချင်းအပုပ်လေးရကျော်သွားတယ်နောက်ငါကမင်းညှို့ထတဲ့အကြောင်းကိုပြောဦးမယ်ငငယ်ကငငယ်ကမန္တလေးမှာဟေးအစိုးရရုပ်ရှင်နဲ့ပြည်စဌာနကမေလှမြိုင်းတို့ရန်တိုင်းစိန်းတို့ဝေသာလီမောင်ဖုံးတို့ရောက်လာကြပါရောကွယ်အဲ့ဒီရောက်လာတော့ကျုံနှဘေးမှာကပညာရေးပြွဲပြိုင်မွဲအစိုးရပြဇပါတော့ငါဥဇနကဆိုတဲ့ကုစင်းနဲ့သွားတာ။ဒါတော့မေလတ်မြိုင်တို့ပါတယ်ဆိုတော့တို့ပြဇစဉ်နောက်ကနေတက်တိတာဘောပစိုးလေးခင်းပေး။ဘာကိစ္စတို့မရတဲ့ဘုန်းကြီးဆိုတော့လည်းကြောက်။ဟိုမေလတ်မြိုင်နဲ့တွေ့ကျင်လို့ပါလို့။ဒါနဲ့မေလတ်မြိုင်ခေါ်ပေး။မေလတ်မြိုင်ကတို့ရှိခိုးတယ်ဘာကိစ္စတို့ဗျာတဲ့။ခရစကားပြောခြင်းလို့ပါဆိုကလမမျက်လုံးပြူးသွားတော့ကလမလေးလုံးဟုတ်ကဲ့ကလမမမမတော့မသိပါဘူးအော်ဒီလိုပါလို့ခရစကားပြောခြင်းတာတခြားမဟုတ်ပါဘူးလို့ခမည်းဆူတဲ့သချင်းနေတိတ်ပြီးတော့သဘောကျတယ်လို့ဘ
ဘုံကြီးဝင်နေပေမဲ့မကောင်းတဲ့ဘက်အဲဝါဒနာပါကြီးကထုံနေတော့ပြောရအောင်မယ်လို့ဟိုရက်ကန်းစင်ကလေးနဲ့ဟိုလက်စွမ်းပြခြင်းဆိုတဲ့တခြင်းလေးဆိုပြသမှာလို့လက်စွမ်းပြခြင်းဆိုတဲ့တခြင်းကယောက်ျားတွေစံမတအကန့်မိန်းမတွေရက်ကန်းမတအကျိုးတဲ့ဖရားတဲ့အဲ့ဒီတခြင်းကဒီကနေ့အဲ့ဒီရက်ကန်းစင်နဲ့ပြတ်ကြမဟုတ်ပါဘူးဖရားတဲ့သို့တော်လဲအရှင်ဖရားတို့ဩဝါဒအတိုင်းဆိုတော့ပြပါမယ်အကောင်းသေးလားကွာတခြင်းဆိုခိုင်းတာဩဝါဒဖြစ်ကုန်ရောဟာကမြင်ရောထားခဲ့ပုံပြောပါတယ်တို့ကအင်မတန်ပင်မလိုက်မှထင်တယ်ကိုကွာမေလန်းໃຫယ်လို့ဆိုတဲ့အခါမှာပင်မမှုဟေးမေလေထိုးကဇက်ကလေးငဲ့ကားနဲ့ခြေစင်းကလေးနဲ့ကိုကွာသူကဒီကစခြေစင်းဟေးပါလေအေးအေးခြေစင်းဒီလိုကွယ်နေဝင်ရောဒီကစားဦးရမီးခြေမြန်းပဲလမ်းမှာမထွက်ပါရှင်ဒီကစားတကူမောင်းငယ်ရိုက်နေလိုက်မဲ့အဆင်တင့်မဲ့အဆင်ဒီအစကိုပတ်ဒါအတွေ့မှန်မဟာအကွယ်ဆံယွာအထွေလံဒီအစကိုတော်ပြီကြာရင်ခုံတော့မှဒီအစဒီအစနဲ့အဲ့ဒီကနေဆူပြလိုက်တော့ငါသဘောကျလွန်းလို့ဟေးမကောင်းတဲ့ဘက်ညံတော့ခဲ့တယ်ငါငါးဝါနောက်ကမှစတရားဟောတာကွယ်တော်ပြီဒါဒီဝါဒနာပါရင်ဟိုဘက်ရိုင်သွားလိမ့်မယ်အရင်တော့ကပြတ်စတ်ဒီငါကိုယ်တိုင်ရေးလို့မန္တလေးကမင်းသမီးတွေခေါ်ပေးလို့အရက်ကကလေးတွေနဲ့ပြတ်စတ်ဒီတိုက်လို့ကကြဟာသင်္ကန်းကြီးနဲ့ပိုးရူပါရကိုယိုကာယာကြီးပေါ့ကွာအေးနောက်တော့မှတော်ပြီလို့ဆိုပြီးတော့ဒီဝါဒနာလေးနဲ့ဒီဂီတတွေကိုထည့်ထည့်ပြီးတော့ကလေးသူငယ်တွေနာချင်းအောင်ဟောလို့လည်းပဲတရားနာပိဋကတိတပါးသောပုဂ္ဂိုလ်တွေစီတယ်ကောင်းလို့တော့မဟုတ်ဘူးလေပယုဒုက္ခကြတာလွန်းလို့လူတွေ့ရမှာပေါ့ညာဆိုတော့လည်းပဲခွင့်လို့တိခန့်ကျေနပ်နိုင်ပါသဖြင့်ဘုန်းကြီးလည်းပဲလူငယ်လေးတွေဆွဲဆောင်ဟောနိုင်ပြန်တစ်ချက်ကလေးလေးတွေငုတ်တုတ်ရှိသေးတယ်အဲ့ဒါကြည့်ရင်ကျုပ်ပေါ်တိခန့်နိုင်ရောက်တော့ပါပြီမှန်လားပိဋကတိကဲကွယ်ဒါနဲ့ငါအဲ့ဒီလိုဝါရဏပါလုံးလို့ကွာတနေ့ကျတော့တို့ရေရန်ကြမင်းဒီအိုးကြီးပြေးအောင်ခါတဲ့ကွယ်မပြောသေးအုပ်တဲ့အိုးကြီးအထက်ကအပေါက်ချင်းချင်းအောက်ကဘိုက်ပူနဲ့ဘဲဥအိုးကြီးပေါ့ကွာအဲ့ဒီအိုးကြီးပြေးအောင်ခါတဲ့အထန်းခိုင်းတဲ့အိုးကကြည်အိုးကဟောလဲစီလေးတစ်လောက်ရှိတယ်ညောင်ရီအိုးလေးငါမစင်စားဘူးကွာပြေးအောင်ခါဆိုလို့ထန်းလောင်းလိုက်ငုတ်ကြည့်ရေကအယုံမြင်ရအောင်မနှဲကြည့်ရနောက်တစ်ခေါက်လောင်းလိုက်ငုံကြည့်ရေကဒီလောက်လေးရှိသေးဘဲဥကိုနဲ့ဘိုက်ပူကိုလက်စီသေးသေးနဲ့လောင်းအဲ့ဒါငါမစင်စားဘူးနောက်ငါးခေါက်လောက်ကြာမှစင်စားတယ်တန်ဟောဖုန်ကြီးတက်တက်နှိပ်စက်တာတချင်းဆိုလို့နှိပ်စက်တယ်ဘယ်လေဗျာဒီဘိုက်ပူကိုနဲ့လက်စီသေးသေးညောင်ကြီးကိုဘယ်ပြေးနိုင်မှာမထူးပါဘူးတချင်းဆိုလို့နှိပ်စက်ငါငင်းမရရွဲ့ဘူးဒီတခါရိုက်ထွက်ပြေးဒီတခါရိုက်ရင်အလစ်ပဲညောင်ရင်အိုးလေးထမ်းပြီးတော့တလင်းမြင်ကနေပြီးငါပေါ့ပါပရိကောက်ခွန်လိုက်ရွဲ့တာရွဲ့တတဲစားလေးချက်သွန်တတဲစားလေးချက်သွန်ထူးကတားဘူးခိုက်တာကောင်းထင်ရဲ့လို့ရွဲ့ဘူးတာပြောပါလေရာသစ်ပေါ်လင်းမလုံးချင်းလို့ကောက်ခွန်လိုက်ဘုန်းကြီးကကြည့်တယ်မျက်မှန်ကြီးကြည်ကြည်ကြည်ဒီခါရရင်တော့အလစ်ပဲရည်ရသစ်ပေါ်လေးမလို့ချင်လို့ခေါ်ထွေအသွေးရုပ်တယ်တဲ့ဩဝါဒီရေနေထုတ်တယ်အာခိုင်ရတယ်လို့ငါငေသံပေါ်အောင်ကောက်အောင်တာဘုန်းကြီးကဟဲ့တော့လောင်းတယ်လာအောင်ဆိုတော့ညောင်ရီအိုးချပြီးခုံကြီးနာသွားထိုင်အာဖုန်းကြီးမျက်နှာရိုက်မရိုက်အကဲခတ်တော့ဖုန်းကြီးကသဖြီးကြီးနဲ့ဒီတဲကငါလူခဲကကောင်းတယ်မရိုက်မှန်းသိသဖြီးကြီးနဲ့
ဟေးလူခဲကငါသားကြောင့်လူခဲကကောင်းတာငါတရားပဲနောက်လူအစ်စ်မလာရင်နေပြီတူကအရင်လူသိပ်အပြန်ခံတဲ့ဘုံကြီးမဟုတ်အိမ်အလုံးရှိလို့ပြန်လာတော့ကျုံတက်နိုင်ဘူးပေါ့ဟာဒီရတော့ဟာဟာဒီပရိသတ်အလုံးအတွဲချော်တဲ့ပရိသတ်မနဲ့ကြတော့သွားစရာလာစရာရောင်းစရာဝယ်စရာနဲ့ဒီကိစ္စတွေရှိသေးတယ်စီစဉ်ရမယ်ဘောဒီအလုပ်ပြောနေတာကဲကြည့်တရားနာပရိသတ်ကြီးအဲ့ဒါနဲ့ဘုန်းကြီးမရိုက်မှန်းလဲသိရောကျုပ်ကဘုန်းကြီးကိုအသံကျဲကျဲလေးနဲ့ဖျားလို့ထူလိုက်ဘာဖျားလို့လဲတော်ပြီသိင်းတော့အရှင်းဆိုရတာနှိတ်ဟာငငယ်တုန်းကဒါပတိတရားနာပြေတော့နောက်ထပ်ထဆိုရင်တော့ဒုတ်ကြီးထောင်ထားတာနဲ့ကျုပ်ရိုက်မှကြောက်လို့ဆိုခဲ့မှာဝါဒနာကြီးဝါဒနာကြီးနောက်ထပ်တော့တရားနာပြေတာကြီးအဒီကလေးအလိုက်သိပြီနဲ့ခေါ်ဇတ်တော်ကြီးကိုဆက်ပြီးတော့ရှေ့ကရှေ့ဘက်မှာဟောလာသလိုများအကွက်စီပြီနဲ့ဇာလံမိမိလေးခေါ်ရမယ်ဆိုရင်ဖြင့်ကြီးစရာမောစရာလွန်စရာဆွေးစရာမပါတဲ့ဇတ်တော်ကြီးဖြစ်နေပါသောကြောင့်တရားဘုန်းကြီးအလိုက်မသိရင်ဖြင့်အရသာရှိတဲ့ဇတ်တော်ကြီးနည်းနည်းလေးပြက်ပြားသွားမှစိုးရိမ်မှာသဖြင့်အင်းစိန်မှာနရလာဇုတ်ဆက်နရလာဇုတ်၄ရက်နဲ့၅ရက်မှာဟောမှဖြစ်ချင်းကြောင့်ကိုင်ဒါနနဲ့ပတ်သက်တဲ့ဇတ်ထုတ်လေးထုတ်စားလိုက်ကြအောင်ဆိုတခြားမဟုတ်ပါဘူးဒါအလိုက်ပြီးတဲ့ဇတ်ထုတ်အလိုက်ပြီးတဲ့ဇတ်ထုတ်ကိုကျုပ်ပြောမိမ၃ရက်တရားပွဲမှာတရားနာပြေးတာရှေ့ဆုံးကထိုင်ပြီးပြန်မယ်အလုံးမှာဟောခဲ့ဘူးတဲ့ဇတ်ထုတ်ပေါ့ဒီမှာမဟုတ်ပါဘူးပြိဿသီဟိုမှာသီဟိုမှာပြိဿကြီးဘယ်မှာတို့သီဟိုမှာဟဲ့ဘုန်းကြီးလူတွေဘုန်းကြီးလူတွေမောင်တိတ်သာတဲ့ကွပထမတော့ထွက်ပါဘူးနောက်မှထွက်တာကြွရအိုးဩတို့သူ့ဖေကတထေးတားလေးတယောက်ထဲဆိုတော့ကိုရင်ဝင့်သွားတော့ကိုရင်ကလေးတိတ်တာပေါ့ဖွဲ့ကလေးပြေးထားကိုရင်ဆုံးကကြွလာတော့ပြောတယ်ကိုရင်အားလုံးများ။အော်ပြောရလားဆိုရင်။အိုးခင်ဗျာပြောလို့ဝိတ္တာပေါ့ဗျာ။ခင်ဗျာကျုပ်ကလို့ဒီလိုမေးတာ။ခင်ဗျာလို့ဒီလိုမေးခင်ဗျာရေကျုပ်မလာဘူး။ခင်ဗျာမလာဘဲတော့မနေပါနဲ့ဗျာ။ကိုင်မမေးနဲ့ဆိုမမေးပါ။မမေးနဲ့ဆိုမမေးပါဘူးဆိုပြီးတရားနာပြိတာနောက်ကိုရင်ကလေးဒိတ်သားကနေကိုရင်ကြီးဒိတ်သားဖြစ်လာရော။ကိုရင်ကြီးဒိတ်သားဘဝကြာလာပြန်တော့လည်းပဲ။ကိုရင်အားလုံးများမဘူးကိုရင်မငောက်ပါနဲ့အဖေဆိုတာမငောက်ပေါင်းပါဘူးကိုရင်ပြောရဲ့အိုးပြောလို့နေတာပေါ့ဗျာခင်ဗျာမေးပြန်မလားဒီလိုမေးရင်ခင်ဗျာရင်နောက်ကျုံမလားဘူးမလာဘဲတော့မနေပါနဲ့ဗျာဒီလိုနဲ့တရားနာပြိတာမာလိုက်တာမာလိုက်တာကိုရင်ကြီးဒိတ်တာနောက်ဥစဉ်လေးဒိတ်တာဖြစ်လာပြီအသက်ပြေလို့ရဟန်းခံလိုက်တော့ပျော်တော့မယ်နောက်ကြတော့ဥစဉ်လေးဘုရားရောက်တော့လေဟိုကသားတယောက်ဆိုတော့ထွက်တဲ့ချင်းတကူဥစဉ်ဗျာအားလုံးများခင်ဗျာမဟုတ်ပါဘူးခင်ဗျာပြောရဲ့လားခင်ဗျာပြောလို့ဝိတ္တမေးပြန်ပြီမမေးပါဘူးခင်ဗျာအခိုင်မလာတော့မနေပါနဲ့နောက်ရကြတော့သူ့တကာကြီးကလူထွက်တဲ့ချင်းတော့ငါပွဲ့ရငစားချပြီကိုပြိဿမင်းမလျော်ကလေးတွေတလခါပန်းမှလိမ့်ပြီးတော့ဥဋိတ်တကြွအလာမှာဆုံးအလောင်းခိုင်းကလေးမလေးတွေကတနာခါပန်းမှလေးပြီးတော့ဥဒိဋ္ဌအပါကပြီးသပိတ်ကလေးယူလိုက်ပကံလေးယူလိုက်ဆွန်ဟင်းလေးလောင်းလိုက်ဆွန်လေးလောင်းလိုက်နဲ့အဲ့ဒီတော့ကလေးမလေးတွေလိမ့်ထားတဲ့တနာခါပန်းမှအနံ့ကဥဒိဋ္ဌနှာခေါင်းသွားသွားနှုတ်ဆက်နှာခေါင်းလေးပွားစီပွားစီဖြစ်လာနှုတ်ဆက်ပေမဲ့လို့အဲ့ဒီချိန်ခါမှာသူ့စိတ်ကမပြတ်ပြားသေးဘူးတန်းဘာမှမဟုတ်ဒါတကားကြီးညံဖြစ်ရဒါကြီးအာလုံးဘာလို့မလုပ်နဲ့ခင်ဗျာလောင်းကြည့်ဒါပဲကောင်ပါလေဩရှင်ဘုရားကလေဟိုနောက်ပိုင်းကလေမိအဲ့တော့မိသေးမလို့ခြင်းဘူးခင်ဗျာညာဒါပဲလားခင်ဗျာလို့ဒီလိုလုပ်ရခင်ဗျာရုံမလာဘူးကဲကဲကဲဘုရားမလာပဲတော့မနေပါနဲ့ကဲနောက်ဒီလိုမခိုင်းပါဘူးခင်ဗျာဒီလိုနဲ့ပြောလာလိုက်တာတဝါရပြောတုံးနှဝါရပြောတုံးသုံးဝါရပြောတုံးလေးဝါရပြောတုံး၅ဝါကြစဉ်းစားလာဥဒိတ်ကစဉ်းစား။အော်ဘုန်းကြီးကမနမူလင်းအစောကြီးဆုံးကထွက်။ကျောင်းပြန်လာတော့ဆုံးစာသပိတ်ဆေးကျော်မှောက်တရေတမောအိတ်နောက်စာတက်စာကျက်စာပြညာဖျောက်ဝတ်တဲ့အိတ်မနမူလင်းဆုံးကထွက်။
Pian la son sa sa vi si jo mao sa jie sa te di de mo ei nya phya wo te sa pian ei ma na mo lin son gan thwe. Thong ji bwa de ge sin sa ji lo cha la ba le. Hen u dei da phao la bi. Ma nin nai ye phao do da be bi sa. Thong ji bwa ga ao nai ma ao ne ni ya khan ya lo lu de thong ji de ma mi. A kong ao ya da kwa ngan ji mya ja lo. Min lo kwa khu khan long pin ji de wet de do be wet nai ngo.好呀他好你那么多无所谓的。没那口超级的他现在都他那无话。好你无话都没啥子路上啥子路上我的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 路上好的话他的情况好容易的你容易的不要我们来过好容易的也是这么贵。你快哭到奥来呀嘛你比较不得咱们奥来那边的跑边来比。哦碰你不啊这个现在就要多变的阳光。今天呀这样那边的苏州的这个妈妈不好了没见没见妈妈好多的阳光妈家务的不是你的妈学生啊。路上没的培养学生不要为别的学生不能我再说。这个妈妈要干了这样那边的也不是你的妈妈帮你今天苏州。我来路上嘛培养为别的。这个妈妈苏州做了他们面目。培养着一种好的传奇米培养来帮助亚洲高木教培养着一种的朋友路段南边那片不要说干嘛啊不就那吧啊路段没路路嘛朋友路段南边那片不要说干嘛哎你俺拉他来面貌把你表面丢三拿场嘛这个妈妈都拉他面目三刀培养着一种的好的传奇米培养来路段亚洲高木教从几路段面那片白把话干嘛啊把话当起端这个妈的碰一路段真老猛那嘿刀一挂踹铺路面挂铺的人家这个妈手上碰一路段面铺的阳光妈家长这个妈的爱的树面接接到你了接接接到你了看到嘞，没农民来采东啊，那碰一路段边比人工跑下边哟。好的，碰一路段嘛，有也有下。哎，昨天那个不他妈的安徽啥哎？哎，昨天那个他妈啥的呀哎？哎，昨天我江北的江州的，哎，昨天那个不他妈叫哎？碰一路段有也有的，没农民来采个，大部分都苦开刀，哎，你土牛绵绵长回家吧，搞木那边啥去？阿里路苏当的这个妈妈去下着了乌贼在倒闭要陪他来那个这个论他的给啥该那我哎呀没表面如果不完你车子里打高你车子哎呦空下着嘛阿飞心里面也有这个论他的高一个比例球加加那那靠到这么一列球加加那那靠那天龙王去空下的马哥卡巴牛林的边岸的铁地叫东里宝台牛都台些哭免洗的免昂记马上去哎都不管都那么要的免疫力的家没你那一路的车的该出马无所谓免天脑边穷别掐王祖没有管的王的眼老为人都空下别看我们要这么表啊不变不来他没你好没没没北京都空下了嘛这边包了哎你家找到没你不要你都你拍比赖庄赖庄的奥义在嘛也求你的格雷玛里你要个面一年面里也求你的国光
သမီးရဲ့ရှာလေးလေးနဲ့အဝတ်တွေရှောက်ပြီးတော့ရေချိုးနေကတုံးကြီးနဲ့လိမ့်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 နဲ့မျောလာ။နောက်မြင်းမိမြအေးကဟဲ့ဟဲ့ကောင်မ။ဒီထဲမျောလာတာဗာကြီးလေးကြီး။ဟေးအဲ့ဒီရေထဲမျောလာတဲ့ပစ္စည်းငါပစ္စည်းအေး။ဟာဟာဦးကြီးကွာ။မြအေးကရေလဲမျောလာတဲ့ပစ္စည်းငါပစ္စည်းလို့ဥလိုက်တော့လေမြလေးကဟဲ့အဲ့ဒီပစ္စည်းပေါ်ပါလာတဲ့ပစ္စည်းငါပစ္စည်းအေးခိုင်းဘယ်သူပိုင်မယ်ဆိုတာသုံးအောင်နားထောင်ပေါ့ဟူရောဥတော်ပထမဥတဲ့မြအေးကရေတဲ့သမင်းရှားလေးနဲ့ကူးပြီးတော့တစ်တုံးလေးတွဲပြီးတော့ဆွဲလာကူးလာဝင်တစ်တုံးဖဲပြီးနှာခေါင်းနဲ့မျက်လုံးလေးဖော်နှာခေါင်းနဲ့မျက်မဲလို့ချမ်းရှာလုံးစကားလည်းမပြောဘူးအော်လိုက်လေဘုကောင်မလေးလန့်ပြေးပြေးဘူးသူကချမ်းချမ်းလေးနဲ့ပါသွားအဲတစ်တုံးလေးဆွဲသွားပြီးတော့ရေထောက်မိလောက်ပြီဆိုတော့မှယင်စုလောက်ကြမှာတစ်တုံးလေးဆွဲသွားအဲတစ်တုံးကြီးကသေးသေးလေးတစ်တုံးကြီးတော့သေးသေးလေးပါပါပါလေးရေးအနှစ်ကြီးမို့တူပါရဲ့အနှစ်ကြီးမို့တူပါရဲ့နောက်ဆွဲသွားဆွဲသွားပြီးရေကဒူးစစ်ပေါင်တယ်လောက်ရောက်ခုတော့ပါမှာလေးတယ်နောက်မြအေးတရားနာပြိဿရေတုံးပေါ်ကနေကြော်ကြည့်လိုက်မလေးကျန်ပါလေးပြီးပါရှိပါလေးဒီတုံးကြီးလှုပ်ပြီးတော့ဆွတ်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 နဲ့ပြီးဟဲ့ဘာကြီးမလေးဘာကြီးမလေးနဲ့ကြည်လဲကြည်ခင်ဒါနဲ့သူတခါပြေးပြီးတော့ပြန်ကြည့်ဟောမျက်လုံးလေးနဲ့နှာခေါင်းလေးဖော်လို့ငုံကြည့်လိုက်မလေးပြုတ်လို့ဟာမျက်လုံးမပါပါမပါနဲ့မလေးပြုတ်လို့ဟဲ့ကတုံးကြီးနဲ့ဖုန်းကြီးလူတွေကြီးနဲ့တူပါရဲ့ရမ်းပြောတာတဲ့ဟဲ့နှခမ်းနေမြမဲလို့ချမ်းရှာရော့ဒီမှာဒီမှာဟိုတော့လေချမ်းလာပြီတော့အေးလာပြီတော့ဟုတ်ကဲ့ပြေးထမ်းရှိပါဦးဒီမှာလေဟုတ်တော့အဲငါပြောတာဟုတ်ပါတယ်ဒီမှာရဲ့ဒီမှာလေးကဖုန်းကြီးလူတွေချင်းနဲ့တူတယ်ဟောဒီမှာဟိုတော့ချီတော့အောက်ထောက်တာထောက်တော့ကြီးကွေးတာဟောတော့ထောက်တော့ထောက်တော့ဟုတ်ကဲ့နော်ဒီမှာတော့ပေါ်တက်လीအပေါ်တက်တော့ညာဟောကျုပ်အပေါ်တက်လို့ဖြစ်ဘူးတော်ရက်ပြောမှာတော့ချမ်းလာပြီနှခမ်းနဲ့မြမဲလို့အေးမိလိုက်မယ်အပေါ်တက်အကျုပ်အဝတ်မပါဘူးလေအေးမတက်နဲ့မတက်နဲ့မတက်နဲ့ကျုပ်ကြည့်ရဘူးမြလေးကထိုင်စဉ်းစားတယ်အဝတ်ဖွင့်မဲ့အဝတ်ဖွင့်မဲ့အမဲအဲ့ကားတော့လွဲတော့မှာပါကွာထုံးမဲ့အဝေကလေးကိုင်းပြီးတော့နားထောင်နေဘူကောင်ကတစ်တုံးကြီးနဲ့စကားပြောလာတာဟုတ်တော့ဒီမဲ့ဟိုဒါပြည့်လေတက်ချီတော့အောက်ထောက်ထားဟုတ်ကဲ့ဟိုကျုပ်အိမ်ကြပြီးတော့ဦးဆိုင်ပြန်ဦးမယ်နော်ဟုတ်ကဲ့မလေးဒါနဲ့မြအေးကဆွတ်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 နဲ့မြလေးကိုဘာမှမပြောပဲနဲ့အိမ်ပြန်ပြီးအဝေစားอยู่မြလေးစဉ်းစားတယ်ဟောတစ်တုံးကြီးရက်နေရက်ရဲ့တုံးကြီးဓာမင်းကြီးကိုင်းရင်မဟုတ်ဘူးစီးနေတာဒီတုံးစီးရမယ်မစီးဘူးသူအခုကြည့်ဟိုကောင်မကျိုးနဲ့လည်းမချီဘူးတိုင်ကူလည်းမရိုက်ဘူးဘာမှလည်းမဖြစ်ပဲနဲ့သူရက်နေတယ်စကားလည်းပြောတယ်တုံးနဲ့ပြောတာတော့မဟုတ်တော့ဘူးဧကန္တတစ်ခုရှိရမှာငါသွားကြည့်အသာလေးသွားဟိုလည်းတရားနာပြည်တာမျက်လုံးလေးဖော်ဒီတုံးဘုကငုံကြီးမလေးမမခေဘာကြော်လေးဘာကြော်လေးခုပြီးဆော့ဆော့ဆော့နဲ့ပြီး
ဒါမျိုးဆိုတာခက်စားပြီးတော့ကြောက်လဲကြောက်တယ်ကြည်လဲကြည်တယ်ကြောက်ကြည့်ချင်ပြီပေါ့ဟာယုံလာတို့တော့တော့ရနေတော့ကွာရွာတဲ့ရက်ထဲမြန်မသားတလုံးသေးတယ်ဆိုရင်ကြည်ချင်တာပြီးတော့ကြောက်လဲကြောက်တယ်ညအိမ်မော်တက်ရင်ခြေတော့အောက်ကနေလှမ်းဆွဲလိုက်မယ်ကြီးထင်တယ်ဒီလိုပဲကွာကြည်လဲကြည်ချင်တယ်ကြောက်လဲကြောက်ဟဲ့ဘာကြီးလဲပဲပြန်ကြည့်မလေးမြို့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 လို့တော့ဖတ်မဖြစ်ဘူးပြုံးကနေမလေးမြန်လုံးမြို့ကြီးနဲ့ပြချပါကြည့်ဟာတော့ကရုံးကြီးဟင်းဖုန်ကြီးလားကရုံးကြီးလားဟုတ်ကြတာဖုန်ကြီးကရုံးကြီးတူတူဥစ္စာကြီးမလေးဖုန်ကြီးလားကရုံးကြီးလားပြချကြည့်ဟဲ့ဦးကြီးလေးတရားလဲစိတ်လို့ဖုန်းကြီးလူတွေ့ချင်းနဲ့တူပါရဲ့။ဘရန်ပြောတာတဲ့။တော့ပေးချကြည့်။ဟာတော့။နောက်ခဏနေမယ်လို့ဘယ်ချိန်မှမပြောလာတယ်မသိ။ညအေးဆဲလာလို့ဒီရောက်တာ။ဒီမဲ့ဟိုတော့ချလာပြီပေါ့တဲ့။ဘရန်။ဟိုကျုပ်တက်လို့မဖြစ်ဘူးမလေး။အာတော့အဲမီသေးကုန်နေမယ်။တက်လို့မဖြစ်ပါဘူးဗျာ။ဟာတော့ပေါင်သူကြီးများဖြစ်နေပြီ။ပေါင်သူကြီးများဖြစ်နေမှလားခြေတော့မလား။မတော်ချင်မှမဟုတ်လားပါပါတယ်ခြေောင်းနဲ့အောက်ထောက်ထားလို့မပြောတာဘူးဟုတ်တော့ဒါရီဘော်တဲ့ကျုပ်ပဆိုးမပါဟေးမတက်ရင်မတက်မတက်ကျောင်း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 တယ်တယောက်ထဲမတက်ရင်မြို့လို့တာပြီဟိုကျုပ်ဟိုခေါင်းမှုဆုပ်လေးသွားကြည့်လိုက်ဦးနေပါစီမာလေးတဲ့ဟိုမာလေးတယောက်ကအဝိစားဆိုအာသူလောင်စောက်လို့ပဲဖြစ်မလဲတော့အင်းမိကုန်မှာပေါ့ကနေကောင်းမှုစုပ်လေးယူလာကောင်းမှုခေါ်တဲ့ကောင်းမှုကောင်းလို့မှခေါ်ပဲကောင်းမှုစုပ်ကောင်းမှုဆိုတာအစုပ်လုပ်တာများရော့တော့ဒါလေးဝိဒါလေးဝိဆိုတော့တစ်တုံးလှုပ်လိုက်တစ်တုံးလှုပ်လိုက်တော့တစ်တုံးလေးကလိမ့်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 နဲ့မျောတော့လိုက်ဖမ်းတယ်ဟောတော့တော့ဒါကြီးဘာလို့ဖို့တော့ဟာကျုပ်သူ့ကဲတာလေသူမရှိရင်ကျုပ်ပေးပြီမလို့တော့ခုမှတော့တန်ရောတင်ဖြစ်မနေပါနဲ့ကဲနေပါစီတော့အောက်လေထောင်းမိသားပဲရော့တော့ဒါဝိဝိဆိုတော့တရားနာပိသဂျိုင်းကလေးမြောက်ပြီးတော့ခေါင်းမှုစုပ်လေးကြီးလိုက်တော့တစ်ထည်လုံးအပေါက်ကြီးဟာခင်ဗျားအရလုံလည်းမလုံဘူးအော်တော့ကျောင်းခေါင်းမှုစုပ်ပြောပါတော့ဟုတ်တယ်ခင်ဗျားခေါင်းမှုစုပ်ကလုံလည်းမလုံမလုံလုံတော့ပါတော့ဖြစ်လို့ပါအိမ်ကြမှာနေရတပည့်ခင်ဗျားဟုတ်ပဲလေကတော်ဝိစမ်းပါမြတ်လေးကဟိုဘက်လှဲ့နေတော့ခေါင်းပေါ်ကနေစွပြီးကိုယ်ကလေးတဖြည်းဖြည်းခြေတော်ကလေးကွေးရာကစန့်ပြီးနှင်းနောက်လှဲ့ကြည့်ဆွဲထုံထိုင်ပြလိုက်ဟောတော့ဘယ်နဲ့လျှောင်းကုန်ပြီတော့အားဟဲ့လှဲ့ကြည့်လောမလုံမဲနဲ့တိုက်ကျမရှွှော်မရှွှော်ကြတော့တော့ဖြစ်တယ်လို့ပါလာလိုက်ခဲ့ခင်ဗျာနောက်လှဲ့မကြည့်နဲ့တော့မလေးတော့လာပါလာသမလာသောမှဆိုပြီးခေါ်သွားမြင်အောင်မှန်းကြည့်ခေါင်းမှုစုံနဲ့ကရုံးနဲ့ဘယ်လောက်ကြည့်လှလိုက်ကဲပါသွားရောတရားနာပြီသားပါသွားတော့လေပြင်ရောက်အမေမေဟဲ့မြဲလေးပါတော့ဟိုအဲ့ဒါပါလို့မင်းရဲ့အဲ့ဒါပါလို့ဆိုတော့ဩအဲ့ဒါဆိုတော့သာသနာနာထင်တာကိုမောင်ကျက်တရေကြီးနဲ့လားနှုတ်ခမ်းမွေးကြီးနဲ့လားတောင်ရှည်ကြီးနဲ့လားတပ်ပိုင်းညီကြီးနဲ့တပ်ဖို့ညီကြီးနဲ့လားရေးထဲမှာတိုက်ကပိုင်းနေသေးတိုက်ဖို့ညီကြီးနဲ့လားနောက်လှမ်းကြည့်ဟဲ့ကောင်မလည်းမရတော့ဘယ်မလို့ဟိုမင်းရဲ့ဒီမှာဟုတ်တော့ဆက်ပြန်ကြီးခေါ်လာတာဟုတ်ဟိုမင်းရဲ့မပြောပါနဲ့တလားကြာကြီးဟိုရေးထဲတစ်တုံးနဲ့မျောပါလာလို့သမီးတလားလို့ခေါ်လာတာပြောပါနဲ့မင်းရဲ့လာလာလာတော့ဒီလားဒီလားဆိုပြီးတော့ဟိုသူ့အကူရဲ့အဝတ်စားတွေရော့တော့ဒါလေးလေးဟုတ်ထိုင်တော့ဒီလားဘုန်းကြီးလူတက်ပြီပြီပဲတရားနာပြီးတော့တင်မလဲခွေးထိုင်ချာတင်မလဲခွေးနေတော့ဟိုကတရားနာပြီးတော့ရေနွေးချမ်းနဲ့ထင်ရခဲလေးနဲ့ယူလာရော့တော့ဒါတော့ကောင်းကြီးကကဟာဘာကြာကုန်ပြီဘုန်းကြီးလူတက်ဆိုတော့ဇာတိရောမဖြောက်ဖဲကိုပြိတာမြုံနဲ့ရှေးတုန်းကဘုန်းကြီးလူတက်တောင်မဆိုးမနဲ့ရမိုးဆုံးမနဲ့ရအသာထိုင်မစားဘူးထမင်းစားကြီးရတော့ဟာတကမကတ်ဆိုတော့သေရင်ဆိုအရင်လင်မကတ်ပဲနဲ့ငါဘာဘူးလို့ကတ်အကုန်ကိုကားကြီးဖြစ်ကို
ောင်းလေးလူတွေဆိုတော့ကြွားကြတယ်နွားမောင်းတာကစားဤနွားထုံနွားမရောက်လိုက်တာမဟုတ်ဘူးဆိုတော့စောင်းလုံးပေတာနေနဲ့ကိုယ့်ရောကားဖြစ်ကုန်တာဗောပိဿရဲ့ဒီထဲမြင်မလားဟိုချမ်းနဲ့ဆောင်းတွင်ကြီးမိမနောက်လိုက်သွားပြာသူတို့ဘုရတို့တကယ်ဆိုငါချမ်းနဲ့ဆောင်းပေးဟဲ့ဆိုပြီးတာအခုမဟုတ်ဘူးဗျကမဝါသာကြီးနဲ့ဆောင်းတောင်းကမဝါတော့ခင်ဗျားတို့ကြားဥပါတယ်ဒူနာဒူမေဘောင်းဒီတောင်ကုန်တော်လာတဲ့ကြီးသူအရီကမဝါသာနဲ့ဆောင်းတောင်းသူ့ရွာသူ့ပြည်ချမ်းလေဆောင်းကုန်ဟာကိုယ်ယောက်ျားကြီးအော်တော်ဘုန်းကြီးလူတွေယူထားဒုက္ခပါပဲစောင်းတောင်းတာကမ္မဝါဒကြီးတော်တယ်တော်စောင်းပေးဆိုပြီးတာပြီးတော့သူကဘာပြန်ပြောလဲအင်းကြီးငါမပြောနဲ့လေခံမြင်မှာလို့ဆိုတာဒါကြောင့်ဇာတိမဖြောက်တော့အခုကြည့်လေပြိဿဘုန်းကြီးလူတွေဘဝကကူးလာတော့ဟာတကမကဟဆိုတော့ဟောတော်ဘုန်းကြီးလူတွေကြီးထင်ပါရဲ့တော်နာမယ်ဘယ်လိုခေါ်တော့ဟုတ်တယ်ကဟာတာဘုန်းကြီးရမကြီးဟုတ်တယ်ဘုန်းကြီးကလေကျုပ်မပြုလာတာတော့မပြုလာတာတော့အော်ကျုပ်သေပဲစီဆိုပြီးတော့အဖေရှိမပြန်ရဲလို့ဂျုံးပြစ်ချလို့ရေထဲမျောလာတာတိတ်တုံးတွေးလို့ဘောတိုင်တော်ရေစက်ရှိလို့ရောက်လာတာပဲအောင်းမိပါကျုပ်ကလည်းဟိုတော့ဒီကနေပြီးတော့ကျုပ်ပြစ်ပြီးလည်းဘယ်မှမသွားနဲ့နော်ဟုတ်ကဲ့ရောက်ရောက်တော့ရင်ဝေးသောနေသောဟိုကလေးမလေးကအဝေးကလေးတွေချမ်းချမ်းညှက်လို့ပေါ်လကွယ်မြစ်စိတ်သုံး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 နဲ့ဟန်ကြတာပဲဆိုင်ကောလို့ခြုံမော်ရောက်အဆင်ပြေပြီအင်းငါတို့မုတ်စိတ်ပြားဆွဲတာပဲဆိုပြီးအားခဲပြီးမြစ်စိတ်သွားလိုက်တော့ဘာမှရှိဟုတ်တော့ညာလေးလည်းမရှိတစ်တုံးကြီးလည်းမရှိငါးကြီးလည်းပဲရောက်တော့ငါးကြီးဆိုတာအဲ့ဒီဥဒိဋ္ဌကြီးပြောတာကြည့်စမ်းပြင်းဆုံးမှသူခေါ်တာဖြစ်ရတခါတည်းမြက်လေးအိမ်လိုက်ဟောဆွေးနေကြီးထိုင်းနေကြည့်စမ်းကုတော်တော့ဒီလားထိုင်းနေတာကိုဟေးကျမညီညီငါဆယ်တဲ့ဟာကြီးကိုညီဘာလို့ခေါ်သွားတာဘာဆိုင်တော့အိမ်ဆိုင်တော့အိမ်ကျမတော့အဲ့ဒါကြီးချုပ်ကျော့ဒါဝိကျုံးလိုက်လိုက်ခဲ့ဟာနေမစီတော့ဘယ်နေမစီကိုပဲပြမှာတော့တော့ကျုပ်ဖြေတာဟုတ်ပါတယ်ခင်ဗျားစေတာဒီမှာလက်ခဲဟဲ့မလိုက်ရဘူးကြီးဒီမှာညီကရေထဲမျောလာတဲ့ပစ္စည်းငါပစ္စည်းဆိုတော့ညီတစ်တုံးမပိုင်နဲ့ဟဲ့ငါဥရာကအဲ့ဒီပစ္စည်းပေါ်ပါလာတဲ့ပစ္စည်းငါပစ္စည်းလို့ဥတော့တောင်းငါပိုင်နဲ့ဟဲ့ဘာပြောမှန်းချတော့လာလက်ခဲလက်မောင်းဆွဲထူအာမလုံးနဲ့လေမလိုက်ရဘူးဒါတော်ဒီကိုလက်ခဲကလေးမလေးတယောက်ဇွတ်ဆွဲတော့ဘာပြောကောင်းလဲအလကောင်အာသကမလေးလေလက်မောင်းပြုတ်ကောင်းပါမယ်နှစ်ယောက်သမားဆွဲရင်ကနေပြုံးရပြုံးရကနေပြန်ဆွဲဆွဲရင်ဆွဲရင်နဲ့တရားနာပြိတ္တရေတကြီးကလည်းပဲမြအေးရဲ့ဘာကြီးကိုပြိတ္တရေတကြီးကအိမ်ဝင်းနဲ့ဝင်းလာဟဲ့ကောင်းပါလေမိမအိမ်တရေရွှေပေးလို့မရနှစ်ပြားမတောင်မလုံးကြနဲ့ဟဲ့ဘယ်ကရောက်ကြမှာမသိဘာမသိညာမသိနဲ့နှစ်ယောက်ဆွဲလူနေနင်းရှက်ဘူးလားအိုးဒါမဲ့ဟိုဘာကြီးရှက်တာမရှက်တာဒီနောက်သားပါတော့ဟိုကျွတ်တို့နှစ်ယောက်လေရေစိတ်သွားတော့ငါဟိုတစ်တုံးကြီးမျောလာတော့ကျုပ်ကရေထဲမျောလာတဲ့ပစ္စည်းငါပစ္စည်းဆိုပြီးတော့ကျုပ်သွားဆယ်တာပါကြီးရဲ့အဲ့ဒီတစ်တုံးပေါ်ဒါကြီးပါလာတာဒီလူကြီးပါလာတာအဲ့ကျုပ်ပိုင်တာဘောပါကြီးရဲ့ဟေးအေးဟုတ်တယ်ဒါညာရေးပိုင်ဒီကြီးကညာရေးပိုင်တယ်ကကြီးတော်တူမဆိုပြီးမျက်နှာမလိုက်နဲ့နော်တော်တူမကရေထဲမျောလာတဲ့ပစ္စည်းငါပစ္စည်းဆိုတော့ရေထဲမျောလာတာတစ်တုံးမဲ့သူပိုင်နေကျုပ်ကအဲ့ဒီပစ္စည်းပေါ်မလာတဲ့ပစ္စည်းငါပစ္စည်းလို့ကျုပ်ဥတာဒါကျုပ်ပိုင်နေတော့အေးဟုတ်တယ်ဒါညာလေးပြောတာဟုတ်တယ်အကြီးဦးကျော်တော်ဖြစ်လာဘယ်ဟောလို့ပါရဒါကျုပ်ပိုင်နေအေးဓာတ်ပိုင်ကကြီးတော်မျက်နှာမလိုက်နဲ့နော်ကျုပ်ကအဲ့ဒီပစ္စည်းပေါ်မလာတဲ့ပစ္စည်းငါပစ္စည်းဥတာကျုပ်ပိုင်နေအေးဟုတ်ပါတယ်ဟုတ်ပါတယ်အဲ့တော့ငါပြီတော့နောက်တကြီးစဉ်းစားရင်အာငါလည်းဟိုရင်းဒီချိုင်ရှိတာနော်လူကြီးဖြစ်ပြီးတော့ဟေးနေအိုးဂတ်တူမညာအေးပြန်စုပြန်စုပြန်စုညီရဲ့ရှုံးမက်ကဟုတ်သားပဲရေထဲမျောတာလေးပစ္စည်းငါပစ္စည်းဆိုတော့ညီရဲ့တစ်တုံးမဲ့ပိုင်မဲ့ तू အဲ့ဒီပစ္စည်းပုံပါလာတဲ့ပစ္စည်းငါပစ္စည်းဆိုတော့ तू ပိုင်မဲ့ဘယ်ရုံတက်တက်ဘယ်ခတ်သွားသွား
nga tu ma saka aya ga shou ma phit ni do la ba yi twa ja ma so so soe kho ma lai bu ba ji ma kho na chou kho chou ma lai bu ti jin lo ai nga ji ko ni ma ma ya phit ko na ba ma ni di a ko ko nga ri phit ko ဒီထဲဒီအောင်လာပြည်တာဒီတရားလေးတခါဟောမိပါတယ်မန္တလေးအရှိပြင်ကဘုန်းကြီးလူတွေတွေကစုပြီးတော့ဒီဇတ်ထုတ်ဟောခိုင်းတယ်ဘုန်းကြီးလူတွေဇတ်လမ်းအော်ဘုန်းကြီးလူတွေတွေကဘာကြည့်လို့များဘုန်းကြီးလူတွေဇတ်လမ်းအဟောခိုင်းနေဆိုတော့ကောင်းပါလေးနှစ်ယောက်လင်လူတွေအခန်းသဘောကြလုံးဘုန်းကြီးလူတွေတတ်တီတော့ပြမိအောင်ကိုထွက်ပြလိုက်ပြီဒါကြောင့်တရားနာပြည်တာရေအဲ့ဒလိုနဲ့မြအေးဆွဲခေါ်သွားတော့တူတူကပြောကြပါစို့မြလေးနဲ့အကြောင်းဆက်လို့ပေါက်ဖက်ကြလကိုမြတ်လေးနဲ့အကြောင်းဆက်ပေါက်ဖဲပြီးတော့နေလာလိုက်တာဘာလို့မလုပ်ဘူးဘယ်လုံးမလဲတရားနာပြီးတော့ပလူတချောင်းပါးစပ်တက်လို့ကစင်းရိုးရှောင်းအာမကူပေါ်လောင်ပဲမရဘူးရောက်ဖားလုတဲ့လူကအမြင်ကလာခါလေးအိမ်ဦးကန်းတက်ပြီးတော့အသူကရေးစချရှာလို့ချဝါကြတော့ကွာဒီကောင်းကြီးချက်သေးရုပ်တာဒါကြကမဝါးတွေဖတ်လို့ခါခတ်တော့တာပဲသူကြကစင်းရိုးလျှောက်တီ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 ဟာတောင်းတော့မဟုတ်အဲ့လိုကိုယ်ကိုယ်ခန္ဓာကြီးလုံနေတော့ရောက်ဖဖြစ်တဲ့လူကဓမ္မကြီးကြိုင်လို့ဟေးတိတ်တာဟာကိုကြီးဘာလို့냐ဘာလို့မလုပ်နဲ့လောင်းတီမင်းတို့အိမ်ရောက်လာတာကြာပြီမင်းဘာလုပ်ကြာမင်းဘာလုပ်ကျုပ်ဘယ်လိုမဟုတ်ဖြစ်ကောင်းမင်းဘယ်လိုမှတန်းချမင်းစားရမလားဟာတော်တယ်ငါထုံထွက်တယ်မင်းဘာမှကူညီမရဘူးပလွေမှုတ်လို့မဟုတ်အသုဘရေစက်ချချလို့ချနမိတ်မရှိနမမရှိနဲ့ဟဲ့ကောင်းဒီမှာမင်းရလားဒါတော့မင်းငိုက်မင်းနဲ့ဆင်းဟေးဆင်းกว่าမင်းဆင်းกว่าဆိုတော့တရားနာပရိသတ်ကြီးနေပါဦးမြာကိုကြီးဒီလိုလည်းမနေစပါနဲ့မနီလေးပြန်လာရင်ကျွန်တော်ဆင်းဆိုရင်ဆင်းပါမယ်ခင်ဗျာဟဲ့မြန်လေးပြန်လာအောင်ဆိုင်လိုက်မင်းကအလုံးမလုံခဲနဲ့ငတ်နှမကိုမျက်ရည်ကထိုးပြီးတော့ခူခေါ်သွားလုံမချွေးပဲနဲ့အမျိုးမျိုးအငတ်ငတ်အပြက်ပြက်မင်းနှိမ့်ဆက်အောင်မလုပ်ပေါ့လေသွားမင်းတယောက်ထဲသွားနေပါဦးမြာဘာနေရမှာဖမ်းမင်းပြောရင်ဆိုရင်နဲ့တရားနာပရိသတ်ကြီးမြလေးပေါက်လေဟေးအကိုကြီးဒီမကြီးကိုလိုဘယ်လိုဖြစ်တာတော့ဟေးဘယ်လိုဖြစ်ရမလဲငါတတ်လို့မလုပ်ပါနဲ့ကိုကြီးကိုတိတ်တာတော့လေကျုပ်အဆက်အအရာပြောခဲ့ပါလေအကနဲ့ကျုပ်စကားနားထောင်လို့အလုပ်လုပ်ပါအဆက်အအရာအကိုဖြစ်တဲ့ရောက်ဖားကိုကူညီပါလို့ဆိုပေမဲ့လို့တော်မကူညီလို့ခုတော့လေဒုက္ခတွေများကုန်ကြတော့ပါပေါ့ဟေးငိုမနေနဲ့ငါအိမ်ကျက်သေးရမရှိဘူးသွားနှစ်ယောက်စလုံးနင်ထုတ်ရောဗျာအိုင်နင်ထုတ်တော့မောင်တိတ်သားနဲ့မမလေးထွက်ပြေးကြရောအိမ်ကစားစရာတောက်စရာမပါတော့မောင်တိတ်သားကတထေးအိမ်မှာသွားပြီးတော့ကျွန်တော်အလုတ်ကလေးများပေးပါခင်ဗျာဟေးမင်းနှစ်ဖူးရည်ဒူးရည်နဲ့ငါအလုံးနဲ့ဖြစ်ပါဘူးကွာမင်းဘယ်ဘွားကကျုပ်ဘုန်းကြီးလူတွေဘဝပါခင်ဗျာ။ဟောအဆကအဆကကျုပ်တထေးသားပါခင်ဗျာ။အေးဒါတော့တထေးသားနဲ့ငါအလုပ်နဲ့မသိမ်မှုထင်လို့မင်းနှစ်ဖူးရည်ဒူးရည်ကြီးတော့တထေးသားဆိုတာငါထင်လို့မေးကြည့်တာကွာ။မဖြစ်ပါဘူးကွာ။မဟုတ်ပါခင်ဗျာကျွန်တော်လုပ်ပါမယ်ခင်ဗျာ။ကျွန်တော်လုပ်ပါမယ်ခင်ဗျာလို့ဆိုတော့စပန်း900ဝင်ကြီးတရားနာပိတာသူရိတ်မယ်ဆိုတော့ဂိုက်ဟုတ်မဟုတ်တော့စမ်းကြည့်စမ်းဆိုတာလူမစွန့်နှက်မလားမဖြစ်ဟောတရားနာပိဿမိုးမတဲ့ခင်အချိန်ဝင်းမှာအကုန်ပြီးသွားအာတတိကသဘောကျလွန်းလို့ဟေးညီမမောင်တိတ်သားမင်းကွယ်တယောက်ထဲကျဲပြီးတော့ရိတ်လိုက်တာစဘာတွေအကုန်ပြီးသွားလို့ဂိုင်းငါမလဲပဲဒီစဘာတွေအကုန်လုံးပြေးလိုက်တော့လဲပဲငါမှာလျော့ပါခြင်းမရှိတနာပါသဖြင့်မင်းဓာရီအကုန်ယူပြီးတော့အဲ့ဒါဒီလက်ခွက်ကိုလည်းမင်းမလုစားတော့ဆိုတော့ဟောတရားနာပြီးတော့အဆင်ပြေလားအဆင်ပြေလို့လေမယားနှယောက်တရားနာပြီးတော့အိမ်ဆောက်ကြမယ်လို့တိုင်ဆိုင်ဖို့ရကျွန်းကလေးတွေတူးလိုက်တော့ရွှေအိုးချင်းနှခမ်းချင်းထိနေတာတွေ့ဟာမမလေးဟ
里水尾巴拉过，今朝我都裤子刚搞呢，刚背皮那玩意儿都起来，刚背的路面地带，但是我卷都在水尾那看见天，那一场我都卷都烟不烟大鸡鸡丢下，把我交给臭米路，等于白马走了。强大军的不顾地带没变。秋年家的干部被路前大街的伯父昂妈妈的我的家内提头抱歉嘛抱着啊表弟另外一样说的贼速脱钱脱的别国家的更好路参加的别的第六呢第二呢别的的忙对大的人民忙让他贴贴那些呢俺家当阿罗的算路坦比的该多肉不要家吧就忙对大有个得当皮哟小嘎在咱皮拉着那么也妈咪啊嘞好的路个话就该送快比着没有地的一波差个呀着嘛滚那么也哦古地大都把你烧掉你咋着比较怕路古地大照顾就小嘎叫我姑妈抱那么也没姑妈所谓嘛路毛你小嘎嘛叫着吧不为买要个毛衣背的官，古代的铁路标牌的多，就是这样么标牌嘞，都是看标路毛里帮们一里的他妈，把你奶母他妈，吼吼，妈咪嘞，古代的，八路多两多大的，灭了灭了嘛。你看那些差点我拉比着靠的人那些差点的菜那边那么要他敲心菜比哦古代的但哦但哦有个爹咱去比着跟他们敲敲的小表那张的主管员古代的都得查完哦那么也跟要敲敲表的了没得的了差点那么也我们那些他敲心毛你我拉比着靠的明明也老那么也露手了好吧我都好过得到都是一天路吧我得给那些救命嘛不明明有无论那么被爱的办公路手臂的办公的脸有臂的啊天妙臂啊来没也他切实一来都来没那些他抓臂切的办公啊对了压力出来明白了什么我把地上哦，把当我变么家务，好把咪固定个，买哩多来买那些菜鱼呢，多那比多着麻包，就固他比开了嘛了固定个耶，麻在哪路好把务那么耶，毛你那些菜毛个靠你比跑你多呀路么那么耶，固定个，你不差个吧你多。叫哥别唱了，叫不住那那样话中。哦，阿哥呢？阿飞没路阿嘞，到我们大西路，哎呀，连头大到阿皮大呢。到俺西里面来，苦苦也没办法了。哥弟哥，别忘了你，叫哥们唱来吧嘞，我唱来吧嘞，手上胡个子地里个哩哩多，哩要包别的，都俺那一唱呢，多几遍来露你听嘛耶，哩哩多着。我娘离了，哎，把皮肤，把皮肤都一差不多懂吗？弟妹，我这个都看着光美路标那边，就没去路那些餐厅的，那都没的呢，标了嘛包。叫你多么细路细人，就敢问你一铺，弟妹，多么为人，就为人非别还没过这大爷路，这样闹命的人，那空那块，来那不。那那块来那块，阿爹昂比比妈，你打工背影对的喏，没用用背机，对的背影，加上我那个里面我的情况嘛，挨着路阿爹地方的昂比对装嘛，走路我拉我，我我那路标吧，你路就地阿我那贴标给不管，这小米给你拿么来，我着急那样那个里我嘛不。我那天发表中，对，他们看的，干这样的拉边，我那个里对，他们穿的速度也蛮拉了，
တယ်ဘူးတယ်နော်မိခင်နေသတိပေးတာပါကျွတ်တို့ဘက်မှာဒုတ်ကြီးနဲ့ရိုက်ပြီးကလေးကိုတိုက်အတံမထွက်နဲ့ဆိုတော့လေအမေကိုကြောက်တော့အာပြေရောတွေ့ဘူးလို့တွေ့ဘူးလို့တကယ်ပေးတာနော်ငိုးနေတဲ့ကလေးကိုအတံမထွက်နဲ့မလုပ်ပါနဲ့ရီးနေတာကိုလည်းပဲမရီနဲ့လို့မတားနဲ့မရဘူးဗျာကြီးကျင်တာမရီရရင်လည်းဟောခါကိုခုံးကြောရအောင်ရည်ချင်တာဟိုမရည်ရလို့ခါခုံပုံလေးကျွတ်တို့ဟိုငစွန်းနယ်ထဲမှာဥတ္တမနဆိုတာရှိတယ်။ရေဇက်ချတရားဟောသိပ်လှုပ်ခြင်းနဲ့ဘယ်တော့မှမဖြောင်ဘူး။ဥတ္တမနကိုတော့လှုပ်လိုက်ပါရပါတယ်ဘယ်တော့မှမငင်းဘူးလှုပ်လိုက်ဘယ်တော့မှမဖြောင်ဘူး။ဟိုခင်မုန်းကကလေးဖယားကြီးယူလို့အတောင်ပံလေးဆုလိုက်အတောင်ပံလေးဖွင့်လိုက်တယ်တရားတပုတ်လို့အတောင်ပံဆုဖွင့်ပြီးပြီးသွားတယ်။အဲ့ဒါလို့ပြီးသွားရကတော့အတုပါတစ်ခုကြတော့သူကအကြီးဆုံးကျုပ်အကိုဦးစင်းရဲ့ဒါနဲ့တရားနာပိတာသုတ်တံမှာဦးသူနာကိုတော်ကြီးဆုံးကိုတော်ရေးဆက်ချပါအင်းရပါတယ်ရပါတယ်ရပါတယ်ဆိုတော့ဘယ်တော့မှမဖြောင်ဘူးပျက်စီးတာဘသူတော့နဲ့ပျက်စီးတာအမေကြီးပါဗျာဆိုတော့သူကရေးဆက်ချတယ်ထည့်ကျင်လို့အမေကြီးနာမည်မှတ်ထားတာအမေကြီးပဲမှတ်ထားတယ်ဘာနေရှင်မယမယကျွန်တို့တို့သည်ဆိုပြီးတော့ချသွားလိုက်တာလူကတန်းကနေကြတော့ဘဝန္တရာကတော့ဘဝတော်ဆိုပြောင်းသွားလိပြီးတော့အမေကြီးကိုလည်းလဲဆိုတဲ့အတိုင်းလဲတော့ဒီမာနီတန်တုလာဒီနီဤဆွမ်းဆာဆရီတို့ဒါနာဝတ္ထုတို့ဒီမာပုဇိမာလူဒန်းစက်ကကြပါကုန်ဤဖယားဘဝန္တရာကတော်ဘဝတော်ဆိုပြောင်းသွားလိပြီတော့အမဲကြီးကိုလဲအမဲကြီးနှစ်ခါလောက်လဲတော့ကိစ္စမရှိဘူးအမဲကြီးသုံးခါလောက်ပြန်လဲလာတော့ကျွတ်တို့မနေနိုင်မနေနိုင်တော့ကျုပ်ကဦးစင်းပြောတယ်ဦးစင်းလို့ဟိုအဆုံးတက်ခိုင်းလိုက်ပါလို့ရေဆွဲချတီတန်းပုံရပါကန်ခိုင်းလိုက်ပါငါပြောချင်မှုကွာဟောတရှိကြီးနဲ့တန်းကျုပ်ကိုနောက်ကကျုပ်ကလက်ကလေးထောက်ပြီးတော့ခင်းလက်ကလေးနဲ့ကိုဥဒုမနာဟင်ဤတံပုံညာပါကအေးဟုတ်ပြီဟုတ်ပြီဤတံပုံညာပါဤသို့ယနေ့ယခုလှူဒန်းရသောကုသိုလ်ကောင်းမှုဖို့ကိုမာတာပီတော်ဆမိခင်ဖခင်ကျေးဇူးရှင်တို့အားလည်းဘုံဝန္တရာကတော်ဘုံဝါတော်ဆိုပြောင်းသွားလိပြီဆိုအမေကြီးကဝင်လာကြရောဟာကျုပ်ရည်ချင်လို့ပါဇက်လက်ကင်ပေါ်နဲ့ပိတ်ပြီးကို့လူလဲအရှင်ပြတ်မှဆိုလို့ခါးကိုခုံးနေရည်ချင်တာမရည်ရဒီတိုင်းပဲဒီလိုနဲ့တရားနာပြေတာမတာမလိုက်လာတဲ့ကာယကရှင်ဖြစ်တဲ့သာသမီမီးတွေလည်းပဲငူရကအကုန်ကြီးကုန်ကြီးပြီးတော့ရေစက်ချလဲပြီးရောပြန်ရတော့တလန်းလုံးမတာကပြန်တဲ့လူတွေမရွှင်မပြမှုဖဲနဲ့အကုန်ကြီးပြန်ရကျုပ်ကကြောင်းရောက်တော့ပြောတယ်ဥသုမနာလို့ဘာတော့ဘွားလဲကိုတော့ရေစက်ချကောင်းတယ်လို့ကိုတော့ရေစက်ချကောင်းတယ်ဆိုတော့ဘာလို့လို့ရုံးလဲအာကိုတော့ငိုးနေတဲ့လူတွေရီအောင်ရေစက်ချနိုင်တာကိုတော့တပားရှိတယ်ဗမာပြည်အာလူလဲနေတာကွာဒါကြောင့်အဲ့ဒီလိုပဲတရားနာပိဋကငိုးနေတဲ့လူကိုအတံမထောက်ဖို့မတားနဲ့ရည်တာကိုမတားနဲ့ဒီတဲ့ဥသူမနာတရားနာပိဋကကျွတ်တို့ဟိုမဲခါမှာသွားပြီးတရားဟောတယ်သူများမကြဘူးတာလည်းမဟုတ်ဗရာစာကြီးသွားဟောဗရာစာကြီးကိုမဲခါဟောစရေးကမှားတာမောင်တာသားနဲ့မဗရာထုတ်ဖို့နဲ့ခိုးရထွက်ပြီးတော့မူရစီကစောကြီးပြီးသူလာလာလူတွေကရည်တာဘောအကြောက်ရက်စားထုတ်ဆိုတော့မွေးရစောကြီးကြိုက်စောကြီးကြိုက်တော့ဇာလန်းကပြီးနေတော့လူတွေကြီးနေတယ်ဗျာသူကမျက်စိမိတ်ဟောင်းတာနောက်သတိရအာနေအောင်ပြောတယ်ဟိုသားသမီးရပြီးမှကြိုက်ရမွေးစိတ်တွေပြနှုတ်မွေးစိတ်တွေပြနှုတ်နောက်တရားနာပြေးတာလင်လိုက်ပို့ခိုင်းလို့မပို့တော့တန်တေကြီးနဲ့တခါတည်းထွက်သွားလိုက်တာလမ်းကြတော့တယောက်ကြားလေးဖွမ်းမြောက်တယောက်ကြလေးဖွမ်းမြောက်တော့မောင်သားသားကလိုက်သွားတခါမွေရကိုက်ပြန်ရင်မွေရကိုက်ပြန်ရောသားတယောက်ထင်းနဲ့တည်တယ်ဘူးလူတွေကရည်လှပြီးနှစ်ယောက်ယောက်မှကိုက်ရမှာတယောက်ထင်းနဲ့ကိုက်ထားလို့ရည်ပဲဒီသူ့ချိန်နဲ့သူဟောင်းတာဂရုကမဆိုင်တာလူရည်လို့ကတော့ဒီလိုဟောင်းရင်ဟောင်းရင်ကနေပြီးနောက်ပိုင်းကျတော့သားငယ်လေးရင်မာပွေသားကြီးလေးဆိုတော့တယောက်ထင်းမွေထားတယ်ဆွဲကြရမရှိဟာနေအောင်ပြောတယ်နှစ်ယောက်ယောက်ပြီးမှကိုက်ရမှာမောင်သားကမွေသုံးကကိုက်မှသိဒါကျုပ်ကကြောင်းရောက်တော့ပြောတယ်ဥသူမနာလို့ဘာလုံးกว่าတဲ့မောင်သာသာအသက်ပြင်းတယ်နော်လို့ကြီးသားကတဖြည်းဖြည်းနဲ့ဗာပြုလို့တော့နဲ့အာကိုတော့မွေသုံးကကိုင်းမသေးတာပြောအာလူလဲနေတာกว่าတဲ့ဒါကြောင့်တရားနာပရိသတ်ကြီးအဲ့ဒါလို့ရည်ချင်းနဲ့စကားလုံးပြောလို့မရည်ရရင်လည်းပဲခါကူခုံးနေတတ်ပါသဖြင့်ဂိုင်းဟိုအကုန်လုံးပိတ်ရင်သေတတ်တယ်ဆိုရာကနေပြီးတော့ကလေးတွေအသက်အောင်သေအောင်အသံမထွက်နဲ့လို့လေပိတ်သေအောင်မလုကြပါနဲ့လို့ပြောရကထွက်သွားတာပြန်ဆက်ကြအောင်ဆိုနှာခေါင်းတွေနားတွေပိတ်ပြီးတော့အသက်ကလေးအောင်လိုက်တာဟောမမလေး
回家嘛。喂你跳跳出也差不多也要。我们家里也差不多要你比如。我们这当个是个立边来了。那么免礼满免礼哦靠路了嘛呀老板啦。满免礼不要不要不要。我一面都可屁你这么远满年嘞满年嘞嘞那不得三句哦好多不听耶那康林那那个林那个我的车里面洗澡不你妈的那脾气一旦你们刚才路马上我都骗你我自己要刚啊刚啊自己你们刚才路马上我都骗你我上你上你一旦你自己的车上上你来吧这样三句金马山好妈妈嘞妈也顾住那把我啦给大爷我也比如那也差我要眼皮妈妈呀妈妈嘞妈差我嘞啊住的我那边也差嘞为你那比如这么好听啊嘞啊住的要靠没路啊看差我没路啊哭着妈嘞为我要这么地妈妈嘞没把我哭出来的那也路他看着妈妈的脸本哦那个脸秀面那里帮我点了妈妈的妈妈的给给给给给嘟嘟就在这妈妈的面那我离开的皮皮回家比忙得在靠跟那什么那想要没那想要的票数那也他会要啊哎滚蛋吧妈妈的好妈的都发的也是吗明白吧我要给路我们面路这要车坐也没奥美的妈妈的他那故事也是要那别我那都提前啊啥的那也他是坐下坐了路忙得大路是你忙难他那故事也是呢那比带多把的出来比后三浪的那一边那些土壤嘛可能要的不一定够干太你的对不对哦阿兰那龙路的车体好吧不别的他才把那国的东西就那一边的些把工的些土把你看看收下去收下去这个把龙马面打打强大过谁灭瓦子阿龙我也能啊就用来了的杨老爷的机枪大家把子你我站住自己看着他变下味道你我站住没带一个他偏来没别被压力为压个面子要其他的水干那样的故事那边枪大作品满足我们的变马里变家这个那里